Beglaba Business Computer Class ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာကျွန်တော်ပြောပြချင်တဲ့အရာကအဓိကအရေးကြီးတဲ့ icon တွေဖြစ်တဲ့ဒီ Computer Icon တို့ Document File တို့နော်ပြီးအမိုက်ပုံပေါ် Recycle Bin တို့ဒီ icon တို့ကို Computer ထဲမှာမတွေ့ရလို့ရှိရင်ဖွင့်တဲ့နေ့ကိုကျွန်တော်သင်ပေးတော့မှာဖြစ်ပါတယ်အခုဒီမှာကျတော့ Document File icon လည်းမရှိဘူးအဲ့ဒါကိုဖွင့်မယ်ဆိုလို့ရှိရင်တော့နှစ်မျိုးဖွင့်လို့ရတယ်ပထမတစ်မျိုးက right click desktop ပေါ်မှာ right click ခောက်ပြီးမှ personalize ကိုနှိပ်မယ်ကဲပြီးပြီဆိုလို့ရှိရင်တော့ကဲဒီမှာ Teams ရှိတယ်ဒီ Teams ကိုနှိပ်မယ်ပြီးပြီဆိုလို့ရှိရင်တော့ဒီမှာ relative settings ရဲ့အောက်မှာရှိတဲ့ desktop icon settings ဆိုတဲ့ဟာကိုနှိပ်မယ်ကဲဆိုတော့ကဲဒီနားမှာအခုက computer ဆိုတာဟာကိုအမချစ်ထားတဲ့အတွက်ကြောင့်ဒီမှာ this PC ဆိုပြီးတော့ပေါ်နေတယ်အဲ့ဒါအမချစ်ကိုဖြုတ်ပြီးမှ apply လုပ်ကြည့်မယ်ကဲပျောက်သွားပြီကဲ recycle bin ကိုလည်းပဲကျွန်တော်အမချစ်ဖြုတ် apply လုပ်ကြည့်မယ်ပျောက်သွားပြီเนาะဆိုတော့ကဲအဲ့လိုမျိုးပျောက်သွားပြီဆိုလို့ရှိရင်ကျွန်တော်ပြန်ပေါ်ရှင်းနေဆိုရင် computer ပေါ့เนาะအမချစ်ပေါ်ရှင်းတဲ့ဟာကိုအမချစ်ပေါ့เนาะပြီးရင်ဒီလေးခုပြီးရင်ဒီ control panel လေးပေါ့เนาะဒီငါးခုစလုံးကိုပေါ်ချင်တယ်ဆိုလို့ရှိရင်တော့ကဲဟုတ်ပြီเนาะ apply လုပ်မယ်ဟုတ်ပြီเนาะ okay နေမယ်เนาะပြီးရင်ဒါ close နေလိုက်လို့ရပြီကဲဆိုတော့ဒါကျတော့သူရဲ့ folder လေးပေါ့เนาะကဲပါတွေ့သွားပြီ computer เนาะ folder နေဒါကျတော့ control panel ပေါ့เนาะဒါကျတော့ recycle bin ပေါ့เนาะ okayဟုတ်ပါပြီဒီလောက်လေးပဲเนาะလွယ်လေးအဲ့ဒါပထမတနေ့ကဲဒုတိယတနေ့ကကျတော့ဘယ်လိုလုပ်လို့ရလဲဆိုလို့ရှိရင်တော့ဒီမှာ start ကိုတွားမယ် start menu တွားပြီးမှ settings ဆိုတာကိုနေရမယ် settings ပြီးဆိုလို့ရှိရင်တော့ဒီနားမှာပါရှိတယ်ဆိုရင် personalization ဆိုတာရှိတယ် personalization ကိုနေမယ်ဒီလိုရောက်လို့ရှိရင်တော့ခုနအတိုင်းပဲเนาะ Teams ဆိုတာကိုနေမယ်ပြီး desktop icon ဆိုတာကိုနေမယ်ပြီးဒီမှာအမချစ်မချစ်ထားဆိုလို့ရှိရင်တော့ကျွန်တော်တို့ဖွင့်ချင်တဲ့ဟာပေါ့နော်ကိုဖွင့်ချင်တဲ့ဟာကိုအမချစ်ပြီးမှဖွင့်လို့ရတယ်နော်ကဲ user file icon တို့ဖြုတ်ထားမယ်ကျွန်တော်က computer နဲ့ recycle bin ဒီနှစ်ခုကိုပဲကျွန်တော်ဖွင့်ချင်တယ်ဆိုရင်ဒီအဲ့နှစ်ခုဖွင့်ချင်တဲ့နှစ်ခုကိုအမချစ်ပြီးမှ apply လုပ်လိုက်မယ်ပြီး okay ပေါ့နော်ကဲ solution တော့ရပါပြီကဲဟုတ်ပြီနော်ကဲ this PC ရဲ့နော် recycle bin ရဲ့အခုဖွင့်ထားတဲ့ကဲဒီတင်ခန်းစာကတလောက်နဲ့ဖြစ်ပါတယ်နောက်တင်ခန်းစာမှာကျွန်တော်တို့ပြန်လာတခါဆုံတွေ့ကြမယ်နော်